မင်္ဂလာပါကျွန်တော်နာမည်ကဖြူကပါလက်ရှိ UK မှာ Junior ဆရာဝန်အနေနဲ့လုပ်နေပါတယ်ဒီနေ့ကျွန်တော်ရှိကိုဒီ COVID Antibody Test ကရောက်လာပါတယ်သူကတော့ဒီလိုဘူးလေးနဲ့လာရပေါ့နော် Royal Mail ကနေကျွန်တော်ကိုအိမ်ကိုအရောက်ပို့ပေးပါတယ်ဟိုဒီဘူးလေးနဲ့ပါတယ်ပေါ့နော်ဘူးထဲမှာဆိုရင်ကျွန်တော်တို့ကအချောင်းပါမယ်ပေါ့နော်လက်တော့ဟိုဘောနော်ဒီ instruction စာရွက်လေးအိတ်လေးပြန်ပါမယ်ပေါ့နော်ဒီ manual အရာကတော့ကျွန်တော်တို့ဒီရေးထားတဲ့စာအရာကတော့ကျွန်တော်တွေးဆက်ကိုဒီ ART ရောက်ရင်ကိုရပြီလို့ပြောပေမဲ့600အထိကတော့သူတို့ recommend လုပ်ထားတယ်ပပနာပေါ့နော်နောက်ဆုံးတော့တွေးကိုကျွန်တော်တို့ဘယ်လောက် sample ရတော့မှာဖြစ်ပါတယ်ဒီ sample မှာကျွန်တော်တို့က600အပြည့်ရတယ်ပေါ့နော်အဲ့တော့မှပြန်ပိတ်ပြီးတော့ click နေရတဲ့အထိပိတ်လိုက်ရမှာပါပြီးရင်တော့ခါတော့မခါခိုင်းမတော့တော့ပေါ်အောက်ကိုပဲဒီလိုလေး10ခါတုတ်ခိုင်းတယ်ပေါ့နော်10ခါပြည့်ပြီဆိုတော့ဒီမှာပါလာတဲ့အသင့်ပါလာတဲ့ label လေးနဲ့ sticker လေးနဲ့ label ကတ်ရမှာဖြစ်ပါတယ်သူကတော့ဒီ barcode ကိုပေါ်စေချင်တယ်ပေါ့နော်ဒီလိုလေးကတ်ပေးရမှာပါလာတဲ့ specimen 8လေးတွေကိုဘယ်အပါဝင်ပေါ့နော်အပ်တွေအကုန်လုံးပါထည့်ပေးလိုက်ရမှာဖြစ်ပါတယ်ဒါပြီးရင်ကျွန်တော်တို့ကဝါရောင် plastic လေးကိုခွာလိုက်ရမှာဒီခါလေးပေါ်လာမယ်ပေါ့နော်ပေါ်က plastic လေးပြန်ပိတ်လိုက်ရမှာပဲဒီလိုပိတ်ပြီးသွားရင်တော့ကျွန်တော်တို့ဒီပါလာတဲ့အိတ်လေးတွေကိုပြန်ထည့်ပေးလိုက်ရမယ်ပေါ့နော်ဒီသွေးဖောက်တဲ့အချိန်ရဘယ်ရက်ဒီမှာဖောက်တယ်ဆိုတာကိုဒီမှာရေးပြီးတော့မှတို့ဒီထဲကိုပဲထည့်ပေးလိုက်မှာဖြစ်ပါတယ်ဆိုဆိုရင်ကျွန်တော်တို့ဒီ priority box တွေကိုကျွန်တော်ရဲ့ဒီ test kit လေးကိုပို့တော့မှာဖြစ်ပါတယ်သွေးကိုစားတိုင်းကတစ်ဆင့်ပို့ပြီး2ရက်လောက်ကြာတော့ကျွန်တော်သွေးဖြေရပါတယ်သွေးထဲမှာလည်း antibody မရှိပါဘူးအဲ့အတိတ်ပဲကတော့လွန်ခဲ့တဲ့6လအတွင်းမှာကျွန်တော် COVID ရောဂါပိုးမရှိခဲ့ဘူးလို့ပဲပြောတာပါဒီ antibody test ဟာ COVID ရောဂါပိုးကူးတဲ့အချိန်မှာထွက်တဲ့ antibody ကိုပဲစစ်နိုင်တာပါဒီ vaccine ကနေ vaccine ထိုးလို့ထွက်လာတဲ့ antibody ကိုမစစ်ပေးနိုင်ပါဘူးနောက်ဆုံးအနေနဲ့အဓိကပြောချင်တာကတော့ဒီ antibody test ကကျွန်တော်တို့အနေနဲ့မစစ်မနေဆေးရမယ့် test တစ်ခုမဟုတ်ပါဘူးပြီးတော့ကျွန်တော်တို့လည်းအများကြီးအသုံးဝင်ပါဘူး antibody ထွက်ခဲ့လို့ရှိရင်လည်း COVID ရောဂါပိုးဖြစ်ခဲ့ပူးတယ်လို့ပဲပြောလို့ရမှာပါ antibody ထွက်လို့လည်း COVID ရောဂါပိုးမပြီးပါဘူးကိုလည်းနောက်ထပ်ပြန်ကူးနိုင်ပါတယ်မိမိကနေလည်းဆင်လည်းတခြားလူကိုပြန်ကူးနိုင်ပါသေးတယ်